ယုံမင်္ဂလာပါကျွန်တော်ဒီနေ့မှာမြန်မာနိုင်ငံလူတော်များများမသိတဲ့အာမခံအကြောင်းပြပတ်သွားမှာဖြစ်ပါတယ်။အဲအာမခံဆိုတာကတော့ကျွန်တော်တို့ပိုင်ဆိုင်တဲ့ပစ္စည်းတွေကျွန်တော်တို့ပိုင်ဆိုင်တဲ့အိုးအိမ်တွေနေအိမ်တွေကားတွေအသက်တွေပေါ့နော်ကျွန်တော်တို့ပိုင်ဆိုင်တဲ့များအရာတွေအကုန်လုံးကျွန်တော်တို့ကဖြစ်ချင်တဲ့ဆန္ဒမရှိဘဲနဲ့မတော်တဆပဲဖြစ်ဖြစ်တဘောဘေးအန္တရာယ်တွေကြောင့်ပဲဖြစ်ဖြစ်စစ်ဘေးကြောင့်ပဲဖြစ်ဖြစ်ပျက်စီးထိခိုက်သွားတဲ့အခါမှာရွက်ချင်းအနေနဲ့ပြန်ရတဲ့အရာကိုအာမခံလို့ခေါ်ပါတယ်။ဒါတော့အရှင်းဆုံးပြောပြတာပေါ့နော်။ဥမာအနေနဲ့ပြောမယ်ဆိုခင်ဗျားပိုင်ဆိုင်တဲ့ကားတစ်စီးရှိတယ်ဗျာအဲ့ဒီကားတစ်စီးကိုခင်ဗျားဒီခုလိုမိုးရသည်မှာအဖေတမင်အောက်မှာတွားရက်တယ်လေဒီဘိုင်တိုက်လာလို့အဲ့ဒီအဖေမောကနေပြီးတော့အုံသီးတွေချွေကြလာဖြစ်ဖြစ်အဲ့ဒီဘင်းတစ်ကိုင်းနေချွေကြလာဖြစ်ဖြစ်ဘယ်သူကရောချင်းပြေးမှာအဲ့လိုချွေကြလာတဲ့အုံသီးတွေအဲ့လိုချွေကြလာတဲ့တစ်ကိုင်းတွေအတော့ကိုခင်ဗျားဘယ်သူရှေ့ရောချင်းတောင်းမှာဘယ်သူရှေ့မှာရောချင်းတောင်းလို့မရဘူးတော့ဘေးကနေယူပြီးတော့တဘာဝကြီးရှေ့ရောချင်းတောင်းလို့လည်းမရအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကအမကန်ကိုလိုအပ်ပါတယ်ဒီလိုမတော်တဆဖြစ်တာတွေဘသူရှိရမှာရောကြီးတောင်းလို့မရတဲ့အရာတွေအတွက်ကိုအာမခံကအကာအကွယ်ပေးတာပါခမရကစိုက်ရုံတေုံထောင်တာတယ်ခမရစိုက်ရုံကြီးမှာခမရကဘာမှမလုပ်ဘဲနဲ့မတော်တဆမီးလောင်တာကြောင့်ခမရပစ္စည်းတွေဆုံးရှုံးသွားတယ်ခမရလုပ်ငန်းကြီးတွေပြတ်သွားတယ်ဒီဝါလီခံလိုက်ရတဲ့အချိန်ကြတွေဘသူနဲ့ရောကြီးပေးမှာခမရကအာမခံထားတာရင်တော့အာမခံကရောကြီးပေးမှာပါကျွန်တော်တို့ရဲ့အသက်တွေအတွက်ကလည်းအာမခံချက်ဆိုတာလိုအပ်ပါတယ်ကျွန်တော်တို့ချော်လဲသွားတယ်ချော်လဲသွားတဲ့အရာမှာအခက်မသိလို့ခြောက်ချိုးသွားတယ်လက်ချိုးသွားတယ်ကျွန်တော်တို့ဘသူရှိရရောကြီးတောင်းမှာဘသူရှိရမှာရောကြီးတောင်းလို့မရပါဘူးတကယ်လို့သာတင်ရတာအာမခံထားရမယ်ဆိုရင်အာမခံကနေရောကြီးတောင်းလို့ရပါတယ်ဥပမာကျွန်တော်တို့ကတည်သွားတယ်ကျွန်တော်မိသားစုအတွက်ကိုကျွန်တော်တို့ဘာမှမပေးနိုင်ခဲ့ဘူးကျွန်တော်မှသာအတအာမခံရှိတယ်ဆိုရင်ကျွန်တော်မိသားစုအတွက်ကျွန်တော်ရဲ့ကလေးတွေမိတွေမြစ်တွေအတွက်အမွေအနေနဲ့လည်းပေးခဲ့လို့ရတယ်အတအာမခံကတော့အများကြီးရှိတယ်ကျွန်တော်အောင်မင်္ဂလာကားဂိတ်တို့ဘာလို့မှဆိုရင်တွေ့ရလိမ့်မယ်ခင်ဗျားတို့ကားဂိတ်တွေမှာခီးသွွားအတအာမခံဆိုပြီးရောင်းတာတချောင်းစာပေါ့နော်တချောင်းစာတော့ငါးဟာလားမသိဘူးအဲ့လောက်နဲ့ရောင်းတာအဲ့ဒီခကြီးသွားအတအမကန်တော့ခင်ဗျာဝယ်ထားမယ်ဆိုရင်ခင်ဗျာသွားနေတဲ့ခကြီးတစ်လျှောက်လုံးကကားမောက်တာပဲဖြစ်ဖြစ်ရင်မောက်တာပဲမတော်တဆဖြစ်တာပဲဖြစ်ဖြစ်အဲ့လိုဖြစ်သမျှဟာတွေကိုလည်းအမကန်ကနေပြီးတော့တာဝန်ယူပြီးဖြေရှင်းမိတယ်ဗျာနော်ဒါပေမဲ့အမကန်ကဖြေရှင်းမိတဲ့ပုံစံကတော့အမျိုးမျိုးရှိတယ်အမကန်ဆိုတဲ့အရာခင်ဗျာလည်းအမကန်ကိုလိန်လို့မရဘူးအမကန်ကလည်းခင်ဗျာကိုလိန်မှာမဟုတ်ဘူးခင်ဗျာကလည်းအမကန်ကိုလိန်ပြီးတောင်းလို့မရတယ်လို့အမကန်ကလည်းခင်ဗျာကိုလိန်ပြီးပေးမှာမဟုတ်အဲ့တော့ခင်ဗျာကကလင်ကကြုံကြပြီးတော့အမကန်ရှိတာတောင်းနေဆိုရင်တော့ဟောရချင်မှရမှာပါတကယ်လို့ခင်ဗျားချော်လဲလို့ဒူးပြဲွားဒူးပြဲွားတဲ့အမောက်ကိုပဲခင်ဗျားတောင်းလို့ရမယ်ခုနပြောသလိုခင်ဗျားကတိပင်းအောင်မသွားရထားလေတိုက်လို့ပြုတ်ကြလာလေကာမန်ဝဲထီးလေကာမန်ဝဲထီးရဆိုကျွန်တော်လေကာမန်ဟောက်ပဲယော်ပြီးမှာအမကန်ဆိုရဲ့သဘောတရားဉာဏ်ကန်အမကန်ကြောင့်ပြုတ်လိုက်တာနဲ့အမကန်လိန်နေတာပါတကယ်တော့အမကန်အဲ့လိုမဟုတ်ဘူးဗျာအမကန်ဆိုတာ risk ပိုဖြစ်ဖို့များလာလေလေအမကန်ဆိုတာလိုအပ်လာလေပဲဘာကြောင့်လဲဆိုတော့ကျွန်တော်မမြင်နိုင်တဲ့အရာတွေကျွန်တော်မသိနိုင်တဲ့အရာတွေအများကြီးလောကကြီးမှာကြုံနိုင်သေးတဲ့အတွက်အမကန်ဆိုတာတကယ်လို့ရပါတယ်ကျောင်းမှာနိုင်ငံတို့အာမခံအများကြီးဝင်လာပြီလက်ရှိတော့ဆိုရင် FNI GGI AR Sumo ရန်အာမခံ Global War Daiichi AI တို့ပေါ့နော်ဒါတော့လက်ရှိကျွန်တော်ទីတလောက်အာမခံတွေပေါ့နော်ဒီအာမခံတွေမှာလည်းကျွန်တော်ပြောနေတဲ့ item တွေခင်ဗျားတို့ကားတစ်စီးရှိရဆိုရင်ကားအာမခံသွားထားလို့ရတယ်အလုံးစုံမော်တော်ရင်အာမခံထားလို့ရတယ်လို့ခင်ဗျားရဲ့အသက်အတွက်စိုးရိမ်နေဆိုရင်လည်းခင်ဗျားအသက်အာမခံတွေထားလို့ရတယ်ဒါပိုင်ဆိုင်တဲ့ပစ္စည်းတွေခင်ဗျားရဲ့အသက်အိုးအိမ်စီးစိမ်တွေအကုန်လုံးအကာအကွယ်လိုချင်နေဆိုရင်တော့ခင်ဗျားအာမခံထားဖို့တို့အနေပါပြီဒီနေ့ကတော့ကျွန်တော်အာမခံကြောင်းအဖော်ရံလေးပဲရှင်းပြလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်လာမယ့်ဗီဒီယိုတွေမှာလည်းအာမခံ product တွေအများကြီးရှိတဲ့နေရာမှာတစ်ခုချင်းစီကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီတက်ကျွန်တော်မှခင်ဗျားမတော်တဆဖြစ်တာတွေအများများနေခင်ဗျားပစ္စည်းတွေဆုံးရှုံးမှုတွေအများများနေပြီဆိုရင်တော့အာမခံပြေးထားလိုက်ပါကျေးဇူးတင်ပါတယ်